ကျမွေမြို့နယ်မှာ SSPP TNLA ပူးပေါင်းတပ်ဖွဲ့နဲ့ RCSS တို့အကြားဖြစ်ပွားနေတဲ့တိုက်ပွဲဟာပုံမပြင်းထန်လာနေတာကြောင့်စစ်ပေးရှောင်ပြည်သူတွေနေ့စဉ်နဲ့အမျှအများပြားလာနေပါတယ်။ချက်အောင်သတင်းပေးပို့ထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းကျောင်းမဲမြို့နယ်အတွင်းကတောင်မော်ကျေးရွာတွေမှာ RCSS SSC တပ်ဖွဲ့နဲ့SSPB, SSA, TNLA ပူးပေါင်းတပ်ဖွဲ့တို့တိုက်ပွဲတွေဖြစ်ပွားနေတာဒီနေ့တခြားပုံမပြင်းထန်လာနေပါတယ်လက်နက်ကြီးကြီးတွေကလည်းလူနေအိမ်တွေအဆောက်အဦတွေကိုထိမှန်တာတွေရှိနေတာကြောင့်အိုးအိမ်စွန့်ခွာနေရတဲ့စစ်ဘေးရှောင်ပြည်သူတွေနေ့စဉ်နဲ့အမျှအများပြားလာနေတာပါဒီကဘယ်လိုမျိုးတိုက်ပွဲခဏဖြစ်တယ်ဆိုတော့ရွာလည်းကြီးတယ်ဆိုတော့ကိုယ်လည်းဒီမှာကြောက်တယ်ဆိုတော့ဒါကြောင့်မို့ဒုက္ခတွေဖြစ်တာပေါ့ကွာစစ်ဘေးရှောင်ရတာပေါ့အဲ့လိုဆရာနာသိမိနောက်ပါရှမ်းလက်နက်ကိုင်းတနက်တက်ဖြစ်ပွားနေတဲ့နယ်မြေစုမွေးတိုက်ပွဲတွေဟာပုံမကျပြန့်လာပြီးရဲသားပြည်သူတွေထိခိုက်ဒဏ်ရာရသေဆုံးပျောက်ဆုံးတာတွေလည်းရှိနေပါတယ်။ဒါ့အပြင်တိုက်ပွဲတွေကြောင့်လူနေအိမ်ရာနဲ့ချီပြီးဖျက်ဆီးခဲ့ပါတယ်။လက်ရှိကြောင်မဲမြို့နယ်အတွင်းမှာယာယီစစ်ဘေးကြောင်စခန်း15ခုဖွင့်လှစ်ထားပြီးကျေးရွာ20ကျော်ကပြည်သူလူထု2900ကျော်ကိုဒေသတွင်းပရာဟိတအဖွဲ့တွေနဲ့စေနာရှင်ပြည်သူတွေကအဝတ်အထည်နဲ့စားနပ်ရိက္ခာတွေထောက်ပံ့ကူညီပေးထားရပါတယ်။တိုက်ပွဲတွေဖြစ်ပွားနေတာနဲ့ပတ်သက်ပြီးနှစ်ဖက်တပ်ဖွဲ့တွေကတော့တစ်ဖက်နဲ့တစ်ဖက်ဆွဆွဲပစ်တင်နေကြပါတယ်။ဒီအခုဖြစ်နေတာဒီစစ်တပ်မှာတော့ဒီအစစ်အစကဒီလူရှိတဲ့ဘက်ကထိုးစစ်ရှင်တိုက်ခလာတော့တိုက်ပွဲပြန်ဖြစ်သွားတာလက်ရှိတဲ့ချုံမြာမှာဒီလိုကဒီကဒီပုံမှန်ဒီအခုတလို့ဆင်းတဲ့ဒီပန်ကောင်တို့အဲ့ဒီနာတော့ဝဲစံတို့ကဒီရောထမဝါဘောမမ်တော်ရဘူးပုံစံနဲ့ဒီလူစုကကွယ်ယူမှတရားကျွန်တော်ဖွဲ့မတက်အောင်လေအမျိုးလုံဆောင်တဲ့အပိုင်းတွေလက်ရှိတယ်ကျွန်တော်ဒီ RCS ကျတော့တို့ထုတ်စစ်တွေမလုပ်ခင်ကျွန်တော်ခံစစ်အနေထားနဲ့လည်းတုတ်ပြန်တယ်ခင်ဗျတို့ဖက်ကထုတ်စစ်စင်လာတယ်အဲ့လိုမျိုးထုတ်စစ်စင်လာတဲ့အချိန်မှာကျတော့တက်ပွဲဖြစ်တာပေါ့နော်ဟုတ်ကဲ့ဒီလူထုဒေတာခံပြည်သူလူထုတွေကပူတိလိုက်မယ်ဘယ်ဖက်ကဟိုလက်နက်ကြီးနဲ့ရွာထဲကိုပစ်တာလဲနောက်ဘယ်ဖက်ကဟိုရွာထဲကိုတနနက်ကြီးတလဲဆိုဒီလူစုကပို့တိလိုက်မယ်ကျွန်တော်ဒီ RCS အနေနဲ့ကျတော့ကျွန်တော်စခန်းကုန်းတွေရှိတယ်ကျွန်တော်ဟိုရွာနဲ့မလမ်းမကမ်းတွေမှာတော့တောင်ကုန်းတောင်တန်းတွေမှာရှိတယ်ဗောနော်ကျွန်တော်ရွာထဲမှာအခြေစိုက်တာတော့မရှိသလောက်ပဲခင်ဗျ SSPB အဖွဲ့ကိုတော့ DVB ကဆက်သွယ်မေးမြန်းနေပေမဲ့ဆက်သွယ်လို့မရသေးပါဘူးရှမ်းလက်နက်ကိုင်အဖွဲ့ချင်းချင်းတိုက်ပွဲဖြစ်ပွားနေတာကိုရက်တံမို့ပြည်တွင်းပြည်ပကရှမ်းစီရော်တန်ဃာတော်တွေလူမှုရေးအဖွဲ့ကြီးတွေအမျိုးသမီးကျောင်းသားနဲ့လူငယ်အဖွဲ့တွေကတောင်းဆိုထားပေမဲ့တိုက်ပွဲတွေကတော့ဆက်လက်ဖြစ်ပွားနေဆဲဖြစ်ပါတယ်ကျွန်တော်ထအောင်ပါ